Hello, Mingla. Dini Maro, the grade 12 English Unit 1 ဖြစ်တဲ့ Good Manners ဆိုတဲ့သင်ခန်းစာလေးကိုလေ့လာကြမှာဖြစ်ပါတယ်။ Good Manners ဆိုတာကတော့ကောင်းသောအမှုကျင့်များပေါ့အမှုကျင့်ကောင်းများပေါ့နော်ဆိုတော့ပထမဆုံးအနေနဲ့ဒီမှာပါတယ်မေခွန်းလေးတွေကိုဒါ grade 12အကြောင်းသူအကြောင်းသားတွေနဲ့ကိုက်ညီမဲ့အဖြေလေးတွေကိုဖြေပြထားပါတယ်ဆိုတော့ကြည့်လိုက်အောင် Do you think you are always polite? Give example. To answer the following questions လို့ပြောရမေးခွန်းအလုံးဖြေရမှာပေါ့နော်ဆိုတော့ကြည့်လိုက်အောင် Do you think မင်းထင်ပါသလားတဲ့ you are always polite မင်းအမြဲတမ်းယဉ်ကျေးတဲ့သူလို့မင်းထင်ပါသလားတဲ့ give example ဆိုတော့ဥပမာတွေပေးပါတဲ့ဆိုတော့ကအဖြေလေးဖြေပြတာကြည့်အောင် I always trying to be polite I always trying ကျွန်တော်အမြဲတမ်းကြိုးစားပါတယ် to be polite ယဉ်ကျေးတဲ့သူဖြစ်ဖို့ကျွန်တော်အမြဲတမ်းကြိုးစားလေးရှိပါတယ်ကြိုးစားပါတယ် for example ဥပမာအနေနဲ့ I always say thank you when someone helps me I always say အမြဲတမ်းပြောတယ် thank you ကျေးဇူးပါဆိုပြီးတော့အမြဲတမ်းပြောတယ် when someone helps me တယောက်ကကျွန်တော်ကိုကူညီပေးလိုက်တဲ့အခါမှာကျွန်တော်ကကျေးဇူးပဲလို့ပြောတတ်ပါတယ်တဲ့ and ပြီးတော့ sorry when I make mistake အမှားလုပ်မိတဲ့အခါမှာလည်းပဲကျွန်တော် sorry တောင်းပန်ပါတယ်လို့ပြောပါတယ်အဲ့လိုနည်းနဲ့ကျွန်တော်ကအမြဲတမ်းယဉ်ကျေးအောင်ကြိုးစားပါတယ်လို့ဆိုလိုတာမျိုးဖြစ်ပါတယ်နောက်တစ်ခုက mention some polite manners in Myanmar culture mention ဖော်ပြပါတဲ့ some polite manners ယဉ်ကျေးတဲ့အပြုအမူတချို့ကိုဖော်ပြပါပေါ့ in Myanmar culture ဆိုမြန်မာယဉ်ကျေးမှုမှာယဉ်ကျေးတဲ့ဒါအပြုအမူယဉ်ကျေးတဲ့အမူအရာတချို့ကိုဖော်ပြပါလို့ပြောတာဖြစ်ပါတယ် some polite manners include ယဉ်ကျေးတဲ့အမူအရာတချို့ကတော့ပါဝင်ကြပါတယ် greeting eaters အကြီးတွေကိုနှုတ်ဆက်တာပေါ့နော်လူကြီးသူမတွေကိုနှုတ်ဆက်တာ with a slight bow ဆိုတော့ဒါဥညွတ်ပြီးတော့ဆိုတာကောင်းလေးငုံပြီးနှုတ်ဆက်တာတဲ့ using polite speech ယဉ်ကျေးစကားပြောခြင်းဖြင့်and ပြီးတော့ addressing people with proper titles ဒါလူကြီးတွေကိုအဲ့ဒီလူတွေကိုဒါ proper titles ဆိုတာကသင်လျော်တဲ့ကောင်းစဉ်လေးတွေတက်ပြီးတော့ like ဦး or တော်ပေါ့ဦးလေးရွယ်ဆိုရင်ဦးအတော်ဖြင့်တော်စသဖြင့်ဒါသင်လျော်တဲ့နာစားလေးဦးတော်စသဖြင့်သင်လျော်တဲ့ကောင်းစဉ်လေးတွေတက်ပြီးတော့မှခေါ်တာတို့ယဉ်ကျေးပြောတာကောင်းလင်းငုံပြီးတော့ကနှုတ်ဆက်တာစတာတွေကယဉ်ကျေးတဲ့အမူအရာတချို့တွေမှာပါဝင်ပါတယ်လို့ဆိုလိုတာဖြစ်ပါတယ်နောက်တစ်ခုက to other people's manner sometimes annoy you to other people's manner လူတချို့ရဲ့လူတခြားသူတွေရဲ့အမူအရာတွေက sometimes တကယ်တည်းမှာ to annoy you ပေါ့မင်းကိုစိတ်အနောက်ချက်ဖြစ်စေပါသလားတဲ့ if so အဲ့လိုဖြစ်စေတယ်ဆိုတော့ which ones ဘယ်ဟာကလဲလို့မေးတာဖြစ်ပါတယ်ပြန်ဖြေထားတာလေးက yes sometimes other people's manners annoy me yes ဒါပေါ့ sometimes တခါတည်းမှာ other people's manner တခြားသူတွေရဲ့အမူအရာတွေက annoy me ကျွန်တော်ကိုစိတ်နှောက်ချက်ဖြစ်စေပါတယ် for example ဥပမာအနေနဲ့တော့ it is quite annoying when someone interrupts while I'm talking it is quite annoying တော့ကိုစိတ်နှောက်ချက်ဖြစ်စေတာပါပေါ့ when someone interrupts ကကြတော့ကဒါကဖြတ်တော့အောင်လို့ဒီပြတ်တော့စီဒီလို့တိတ်ပဲရတာပါဒီမှာကျတော့ when someone interrupts while I'm talking ကျွန်တော်စကားပြောနေစဉ်အတွင်းမှာဖြတ်ပြောတာစကားဖြတ်ပြီးပြောတာလို့ပြောချင်တာမျိုးအဲဆိုကျွန်တော်စကားပြောနေစဉ်အတွင်းမှာစကားကိုဖြတ်ပြီးပြောတာကကျွန်တော်ကိုအကြီးအကျယ်တော်လေးကိုစိတ်နှောက်ချက်ဖြစ်စေတာပါလို့ဆိုလိုတာဖြစ်ပါတယ်ဆိုတော့စာပိုက်လေးကိုကြည့်လိုက်အောင်Manner refers to the way of doing something. Manner refers to ပေါ့ manner အမှုကျင့်ဆိုတာက refers to ရည်ညွှန်းပါတယ် the way of doing something တစုံတစ်ခုကိုလုပ်တဲ့နည်းလမ်းကိုရည်ညွှန်းပါတယ်လို့ဆိုလိုတာပါ Manner refers to the way a person behaves in society. Manner refers to အမှုကျင့်တွေကရည်ညွှန်းပါတယ် the way a person behave လူတယောက်လုပ်တဲ့အပြုအမူပေါ့နော် in society ဆိုတော့ဒါလူအဖွဲ့အစည်းမှာလူတယောက်လုပ်တဲ့နည်းလမ်းကိုဆိုလိုတာဖြစ်ပါတယ်ပေါ့ Thus manner can be good or bad polite or impolite Thus ဒါကြောင့်ထို့ကြောင့် manners can be good or bad အမူအကျင့်တွေကကောင်းနိုင်တယ်ကောင်းတာလည်းဖြစ်နိုင်တယ်ဒါမှမဟုတ်ဆိုးတာလည်းဖြစ်နိုင်တယ် polite or impolite ယဉ်ကျေးတာလည်းဖြစ်နိုင်တယ်မယဉ်ကျေးတာလည်းပဲဖြစ်နိုင်ပါတယ် For example ဥပမာအနေနဲ့ in our Myanmar culture and society ကျွန်တော်တို့ရဲ့မြန်မာလူအဖွဲ့အစည်းနဲ့ယဉ်ကျေးမှုမှာ at meal times တော့ကဒါထမင်းစားချိန်မှာပေါ့နော် it is bad manners for junior to start eating before a senior does it is bad manner ဒါကဆိုးတဲ့အမှုချင်းပါတဲ့ for junior ဆိုတော့အငယ်အတွက်ပေါ့နော် to start eating စပြီးတော့မှစားတော့ဖို့ before a senior does ဆိုတော့ဒါအကြီးတွေမစားခင်အငယ်တွေကအရင်စားတာကဆိုးတဲ့
အမှုအကျင့်တစ်ခုပဲဖြစ်ပါတယ်တဲ့ It is always polite for junior to listen with unfolded while he or she is spoken to by a senior such as a parent or teacher. It is always polite ဒါကယဉ်ကျေးတဲ့အမြဲတမ်းယဉ်ကျေးပါတယ်တဲ့ for junior အငယ်အတွက်ပေါ့နော် to listen နားထောင်တာကပေါ့ with unfolded unfolded ဆိုတာကလက်ပိုက်ပြီးတော့နားထောင်တာကအမြဲတမ်းယဉ်ကျေးတဲ့အမှုရာဖြစ်ပါတယ်တဲ့ why he or she is spoken he or she is spoken လာပြောတော့အခါပေါ့နော် he or she is spoken ပြောခြင်းခံရတော့အခါ to by or senior အကြီးတွေကလာပြောတာကိုခံရတဲ့အခါလည်းပြောတာသူတို့ကအကြီးတွေကသူ့ကိုစကားလာပြောတဲ့အခါမှာလို့ဆိုလိုတာ such as a parent or teacher မိဘဒါမှမဟုတ်ရင်ဆရာကဲ့သို့သောအကြီးတွေကစကားလာပြောတဲ့အခါလက်ပိုက်ပြီးနားထောင်တာကအငယ်တဲ့အတွက်ကတော့အမြဲတမ်းယဉ်ကျေးတဲ့အပြုအမူပဲဖြစ်ပါတယ်လို့ဆိုလိုတာဖြစ်ပါတယ်။ဟုတ်ဆက်ကြည့်လိုက်အောင် One important point to bear in mind is စိတ်ထဲမှာစွဲစွဲမြဲမြဲမှတ်ထားရမယ်အရေးကြီးတဲ့အချက်ကတော့လို့ပြောတာ is ဖြစ်ပါတယ် that every society and culture ကလူအဖွဲ့အစည်းနဲ့ယဉ်ကျေးမှုအားလုံးမှာလူအဖွဲ့အစည်းတိုင်းနဲ့ယဉ်ကျေးမှုအားလုံးမှာ has its list စရင်ချိပြီးသားဖြစ်ပါတယ်စရင်ပြုစုထားပြီးသားဖြစ်ပါတယ် of good and bad manners ဒါကောင်းခြင်းဆိုးခြင်းဆိုတဲ့အပြုအမူတွေဒါကကောင်းတဲ့ပြုမှုဒါဆိုတဲ့အပြုအမူဆိုပြီးတော့လူဖွဲ့စည်းတဲ့ယဉ်ကျေးမှုတိုင်းမှာဒါခွဲထားပြီးသားပါလို့ပြောတာဘယ်ဟာတော့ကောင်းပါတယ်ဘယ်ဟာတော့ဆိုးပါတယ်ဆိုပြီးတော့မှခွဲခြားထားပြီးသားဖြစ်ပါတယ်လို့ဆိုလိုတာပဲဖြစ်ပါတယ်ဆိုတော့ဆက်ကြည့်လိုက်အောင် Generally speaking some manners are universal while some are culture specific Generally speaking ရေပုံညာအပြင်ပြောရရင် some manners are universal some manners တချို့သောအမှုအကျင့်တွေက are universal ကမ္ဘာသုံးဖြစ်ပါတယ် while some are culture specific တချို့ကတော့ယဉ်ကျေးမှုတည်တံ့တာဖြစ်တယ်တချို့ကတော့ယဉ်ကျေးမှုတည်တံ့ဖြစ်နေခြင်းမှာယဉ်ကျေးမှုတည်တံ့မယ်ဒါမှလည်းတချို့ကတော့ဒါကမ္ဘာသုံးဖြစ်ပါတယ်လို့ပြောတာ This means အဲ့ဒါကဆိုလိုပါတယ် that a manner which is acceptable in one society may not be tolerated in another This means အဲ့ဒါကဆိုလိုပါတယ် that a manners which is acceptable ဆိုလက်ခံသော a manner အမူအရာတစ်ခုက in one society လူဖွဲ့စည်းတစ်ခုမှာလက်ခံတဲ့အမူအကျင့်တစ်ခုက may not be tolerated ကတော့လက်ခံသည်တီးခံသည်ပေါ့ဒါတီးခံလက်ခံမှာမဟုတ်ပါဘူးတီးခံလက်ခံချင်းမှလက်ခံလိုက်မယ်လို့ပြောတာ in another ဆိုတော့တခြားသောအဖွဲ့အစည်းမှာပေါ့အဖွဲ့အစည်းတစ်ခုမှာလက်ခံတဲ့အမှုချင်းကတခြားအဖွဲ့အစည်းတစ်ခုမှာတော့လက်ခံခြင်းမှာလက်ခံမှာဖြစ်ပါတယ်လို့ဆိုလိုတာမျိုးဖြစ်ပါတယ် For instance belching and breaking wind in a company may be quite acceptable in one society but not tolerated in another For instance ဥပမာအဖြစ်နဲ့ belching လေရှင်တက်တာ or breaking wind ကလေလေတာ in a company ဆိုတာကလူစုလူဝေးလူကြားထဲမှာပေါ့ဒါလေလေတာတို့လေရှင်တက်တာတို့က may be quite acceptable in one society may be quite acceptable ဆိုလက်ခံကောင်းလက်ခံလိုက်မယ် in one society ကဒါလူဖွဲ့စည်းတစ်ခုမှာတော့လက်ခံကောင်းလက်ခံလိုက်မယ် but not tolerated in another ဒါပေမဲ့တခြားတစ်ဖက်မှာတော့လုံးဝအတိခံလက်ခံမှာမဟုတ်ပါဘူးလို့ပြောတာဖြစ်ပါတယ်In one's home or elsewhere, good manners are vital for pleasant atmospheres and for getting on well in life. In one's home or elsewhere, one's home. So the or namoyin as well as the near good manners are vital. Gone a mujiniga, learn in Madamago Yijibare for pleasant atmosphere. Daga pleasant atmospheres areဒါအဆင်ပြေတဲ့တာယာတဲ့အတိုင်းဝိုင်းလို့ဆိုလိုတာပါ and be for getting on well in life for getting ရရှိဖို့ရတယ် on well in life ဘဝမှာကောင်းဒါရတဲ့ဘဝမှာအခြေအနေကောင်းဖို့ပေါ့နော် getting on well in life ဆိုတာကဘဝမှာအခြေအနေကောင်းဖို့တာယာတဲ့အတိုင်းဝိုင်းဖြစ်ဖို့ဆိုရင်ဒီကောင်းတဲ့အမှုချင်းဆိုတာကအလွန်အင်မတန်မှကိုအရေးကြီးပါတယ်လို့ဆိုလိုတာဖြစ်ပါတယ် Thus showing respect to the other person offering help, greeting appropriately, and saying I'm sorry when having done a wrong are all good manners. Thus, that showing respect to the other person. တခြားသူတယောက်ကိုလေးစားမှုပြတာလေးစားတဲ့မူရပြတာချင်း offering help
အကူအညီပေးဖို့ကမ်းလှမ်းခြင်းပေါ့ဘာကူညီပေးရမလဲစသဖြင့်ပြောတာမျိုးနော် offering help ဆိုတာကအကူအညီပေးဖို့ကမ်းလှမ်းခြင်းတွေ greeting appropriately ဒါလိုက်လဲနှုတ်ဆက်ခြင်းပေါ့ appropriately တင့်လျော်နှုတ်ဆက်တာပြောဒီလိုက်လဲစိတ်ထဲမှာပါအောင်ဆိုနှုတ်ဆက်ခြင်း and ပြီးတော့ saying I'm sorry sorry ပါတောင်းပန်ပါတယ်လို့ပြောခြင်းပေါ့ when having done a wrong အမားလုံးမိတဲ့အခါမှာအမားလုံးမိလိုက်တဲ့အခါမှာ I'm sorry လို့ပြောတာတွေက all good manner အဲ့ဒါတွေအားလုံးကတော့ကောင်းတဲ့အမှုကျင့်တွေပဲဖြစ်ပါတယ်လို့ပြောတာဖြစ်ပါတယ်နောက်တစ်ခုက now let us see how manners are acquired now အခုကမှာတော့အခုပဲ let us see ကြည့်လိုက်ကြဆိုပေါ့ how manners are acquired အမှုကျင့်တွေကဘယ်လိုဖြစ်လာသလဲဘယ်လိုရလာသလဲဆိုတာကိုအခုပဲကြည့်လိုက်ကြရအောင်ဆိုတော့ဆက်ကြည့်လိုက်အောင် home may be considered the birthplace of manner homes အိမ်ဆိုတာကတဲ့ may be considered ပါဝင်ယူဆကောင်းယူဆနိုင်ပါတယ်အိမ်ကိုယူဆကောင်းယူဆနိုင်ပါတယ် the birthplace of manners ပေါ့ birthplace ဆိုတာကမွေးဖွားရနေရာ or manners အမှုအကျင့်တွေမွေးဖွားရနေရာလို့ယူဆကောင်းယူဆလို့ရပါတယ်တဲ့ children hear what the elders around them says and see what the elders do children hear ကလေးတွေကကြားပါတယ်တဲ့ what the elders around them what the elders ဆိုတာကအကြီးတွေ around them ဆိုတော့သူတို့ပတ်ဝန်းကျင်မှာရှိတဲ့သူတို့ပတ်ပတ်လေသူတို့ပတ်ဝန်းကျင်မှာရှိတဲ့အကြီးတွေက say what says and ဘာပြောတယ်လဲဆိုတာတွေနဲ့ see what the elders do အကြီးတွေဘာလုပ်တယ်လဲဆိုတာသူတို့ပတ်ဝန်းကျင်မှာရှိတဲ့အကြီးတွေကဘာပြောတယ်လဲဘာတွေပြုမှုကြတယ်လဲဘာတွေလှုပ်ဆောင်ကြတယ်လဲဆိုတာကိုမြင်ရကြားပါတယ်လို့ဆိုလိုတာပါAs they imitate their elders, they acquire their elders' manner. As they imitate their elders, သူတို့အကြီးတွေကို imitate ကအတူခိုးတာအတူယူတာသူတို့ရဲ့အကြီးတွေကိုအတူခိုးကြတဲ့အတွက်ကြောင့်မို့လို့တဲ့ they acquire their elders' manner. သူတို့အကြီးတွေရဲ့အမှုကျင့်ကိုရကြပါတယ် And there time the father, mother, either sister or brother may formally teach the children to say or act politely. And there are times အရှင်ရှိပါတယ်တဲ့ the father a fe mother အမေပြီးတော့ either sister အမကြီး or either brother ပေါ့လေဒါဒီ either ကဒီ sister ကို brother တို့ကိုစိုက်ပါတယ် either sister or either brother လို့ဆိုလိုတာပါဒါကအမကြီးတွေအကိုကြီးတွေပြီးတော့အဖေအမေတွေမှာအရှင်ရှိပါတယ်လို့ may formally teach ဆိုတော့ကသင်ကြားပေးတဲ့အရှင်ရှိပါတယ်ပေါ့ the children ကလေးတွေကို to say or act say ပြောဖို့ as ဆိုတာကပြုမှုဖို့ပေါ့လေ politely ဆိုတော့ယဉ်ကျေးပြောဖို့ပြုမှုဖို့သင်ပေးတဲ့အချိန်တွေရှိကြပါတယ်လို့ပြောတာပါ if the elders around them are gentle and polite they grow up to be gentle and polite တော်တော်ကောင်းပါတယ် if the elders around them ဆိုတော့သူတို့ပတ်ဝန်းကျင်မှာရှိတဲ့အကြီးတွေက are gentle and polite ယဉ်ကျေးသိမ်မွေ့တယ်ဆိုရင် they grow up သူတို့ကကြီးပြင်းလာကြမှာပါပဲ to be gentle and polite ယဉ်ကျေးသိမ်မွေ့နဲ့ကြီးပြင်းလာကြမှာပဲဖြစ်ပါတယ် if on the other hand the elders around them are crude and rude they will grow up to be crude and rude as well if on the other hand တခြားတစ်ဖက်မှာတော့ the elders around them are crude and rude the elders အကြီးတွေ around them သူတို့ပတ်ဝန်းကျင်မှာရှိတဲ့အကြီးတွေကလူကြီးတွေကပေါ့နော် are crude and rude ဒါကြမ်းတမ်းရိုင်းဆိုင်နေဆိုရင် they will grow up သူတို့ကကြီးပြင်းလာကြမှာဖြစ်ပါတယ်ပေါ့ to be crude and rude as well သူတို့လည်းရိုင်းဆိုင်မိုင်ရိုင်းနဲ့ကြီးပြင်းလာကြမှာပဲဖြစ်ပါတယ်လို့ပြောတာပါ Next come the school as an institution to impart good manners next come နောက်တစ်ခုကတော့ the school ကျောင်းပါ as an institution အဖွဲ့အစည်းအနေနဲ့ပေါ့နော် to impart good manner ကောင်းတဲ့အမှုကျင့်တွေကိုပေးတဲ့အဖွဲ့အစည်းအနေနဲ့နောက်ထပ်တစ်ခုကတော့ကျောင်းပဲဖြစ်ပါတယ်တဲ့ Almost all children not only learn the school subjects that teachers teach but also imitate the teachers' manner of behavior ပေါ့ဒါ not only but also ဒါမကပါပဲ Almost all children not only learn almost all children ကလေးအားလုံးလို့ကလေးအားလုံးနီးပါးက not only learn the school subject that teacher teach သူတို့ဆရာမတွေသင်ပေးတဲ့ကျောင်းဘာသာရပ်ကိုတာမက but also imitate အတူခိုးကြပါတယ်တဲ့ the teacher's manners and behavior the teacher's manner ဒါဆရာမတွေရဲ့အပြုအမူတွေ and ပြီးတော့ behavior လှုပ်ဆောင်မှုတွေအမှုအကျင့်တွေအပြုအမူတွေပေါ့နော်ဒါတွေကိုလည်းပဲသူတို့ကအတူခိုးကြပါတယ်ဒီကြောင့်တော့ပြန်ပြောတော့ကကလေးအားလုံးနီးပါးက
ကျောင်းမှာသူတို့ဆရာဆရာမတွေတင်တဲ့ကျောင်းဘာသာရပ်ကိုတင်ကြားကြယုံတာမကသူတို့ဆရာဆရာမတွေပြုလုပ်တဲ့အမှုအကျင့်တွေအပြုအမူတွေကိုပါအတူခိုးကြပါတယ်လို့ဆိုလိုတာပါ In a school where teachers are good role models, students learn to be polite and respectful. In a school ပေါ့ကျောင်းတစ်ကျောင်းမှာတဲ့ where teachers are good role models ဆရာတွေစံပြပုဂ္ဂိုလ်ကောင်းဖြစ်တဲ့ကျောင်းတစ်ကျောင်းမှာဆိုရင် students ကျောင်းသူကျောင်းသားတွေ learn လေ့လာကြပါတယ်တဲ့ to be polite and respectful ယဉ်ကျေးပြီးတော့မှသိက္ခာရှိအောင်သင်ယူကြပါတယ်တဲ့ဒါလေးစားမှုပြသတတ်လေးစားတတ်အောင်ပေါ့လေသူများကိုလေးစားတတ်အောင်ဒါယဉ်ကျေးဖြစ်အောင်ကျောင်းသားတွေကသင်ယူကြပါတယ်လို့ပြောတာပါ In addition, they are quite likely to take their classmates and senior students to be role models and hear the dangers of acquiring ill manners လို့ပြောပါတယ် In addition ထပ်လောင်းပြောရရင်လို့ပြောတာပါထပ်ပေါင်းထည့်ပြီးထပ်ပြောရရင်တော့နောက်ထပ်ပြောရရင်လို့ပြောတာပါနော် In addition, they are quite likely to take သူတို့ကမှတ်ယူဖို့အလားအလာရှိတယ် quite likely to take ဆိုတာ their classmates and senior students သူတို့ရဲ့ classmate ကအတန်းဖော်တွေ and ပြီးတော့ senior student ဆိုတာကျောင်းသားကြီးတွေเนาะသူတို့ရဲ့အတန်းဖော်တွေနဲ့ကျောင်းသားကြီးတွေ to be role models ဆိုတာကစံပြပုဂ္ဂိုလ်တွေဖြစ်မှတ်ယူဖို့အလားအလာရှိပါတယ် and နောက်ပြီးတော့ here's the dangers of acquiring ill manners ဒီဟာကပဲအမှုချင်းဆိုးတွေရနိုင်တဲ့အန္တရာယ်ကလည်းရှိနေပါတယ်လို့ပြောတာဒီဟာကပဲအမှုချင်းဆိုးတွေရနိုင်တဲ့အန္တရာယ်ဖြစ်ပါတယ်လို့ပြောတာသူတို့ကဒါပြောချင်တဲ့အိဗယ်ကတော့ဒါသူတို့အတန်းဖော်တွေကကောင်းရင်ကောင်းမှုများတယ်သူတို့ရဲ့ကျောင်းသားကြီးတွေကသူတို့ရှိမှရှိနေတဲ့ဥဆောင်တဲ့ကျောင်းသားကြီးတွေကကောင်းနေတယ်ဆိုရင်လည်းသူတို့ကကောင်းမှုများတယ်ဆိုးနေရင်လည်းပဲသူတို့ကပိုပြီးဆိုးလာဖို့ကအလားလာပိုးရှိတယ်လို့ဆိုလိုတာမျိုးပါSo, as we all know, teenagers and young adults are very often influenced by celebrities, films, and the types of books and articles they read. As we all know, along the time, teenagers and young adults are very often influenced by celebrities. Films, and the type of books through Paris, our music, and articles, somebody, but theory through Paris, our somebody, through Jira Yoshin, now be all Namaji celebrity, Lomotion, kindly Shibare. Hence, they are quite likely to be misled and thereby acquire ill manners and negative views. Hence, Dajjal. They are quite likely to be misled. Lesser Kayana, lesser Kaya pu alala bushi, they're quite likely alala shia to be misled a lesser Kaya bu alala bushi, and be thereby acquire ill manners. A mujin suri ill manners, a mujin suri, and be negative views, assume they. So Dajamo assume they do, be a mujin suri. People la bodwa duruga alon lesa kan nanchi shibare. There stay another institution that impairs manner, the work domain. There stay another institution. The shadow of poesy, not a poesy shibadi that impairs manners roga. A mujin so repeated, not a poesy to good chinamade, shibadi dado, the work domain, daga longan quimawe. When a person gets a job, his work domain becomes an added institution to influence him for good or evil. When a person gets a job, his work domain to a long become pillar and added institutions or to influence him to go for good or evil. Good corner or evil. Conjun Sojin winner to go Lamo Bodra near Tatula Pibare, Sulura Pibare. To put it in a nutshell, the current generation as a whole is the most powerful and most responsible institution for the imparting of good manners. But to put it in a nutshell, the current generation, let's see music as a whole is. Leshi music the Kulonga is the most powerful and be the most responsible institution. Tawon achi song apoesibe pibare for the imparting of good manners. A gone amu ajinrigo, let's say gambo adwa, leshi music the Kulonga. Swa G song ne, Tawon she song me pibare libura.
The moralings of society is no easy test. The modeling of society. လူပွဲစီမှာစံပြပုံစံဖြစ်ဖို့က no easy test လွယ်ကူတဲ့အရာလွယ်ကူတဲ့အလုပ်တော့မဟုတ်ပါဘူးလို့ပြောတာပါ All the leaders of the generation should conscientiously လို့သူကအတန်းထဲမှာဒီကောင်နဲ့တန်းထွက် conscientiously join hands and teach their juniors to be law abiding, upright, honest, self-respecting, disciplined, punctual, charitable, helpful, merciful, and forgiving. All the leaders of this generation should conscientiously join hands and teach their juniors to be law-abiding, upright, honest, self-respecting, disciplined, punctual, charitable, helpful, merciful, and forgiving. All the leaders of this generation, all the leaders of this generation, so the music that music should conscientiously should consciously join hands and teach. Let there be let there be that juniors to be law abiding, upright, honest, self-respecting, disciplined, punctual, charitable, helpful, merciful, and forgiving. The music that Jibogoriga, these children and Lungerego, Darigo, that will be Tembe Pure. The quality of the next generation is in the hand of the present generation. The quality of the next generation, no music is in the hands of the present generation. Let's music letter machine. No music let's music letter machine. As a matter of fact, we are manually responsible for building a well-mannered society. As a matter of fact, we are manually responsible for building a well-mannered society. Good manners